ကဲဒီနေ့မနေ့ဆော့ဆော့စီကျွန်တော်ရှိကို voice message တစ်စောင်ရောက်နေတယ်ပေါ့နော်ပို့ရလူကိုကြည့်လိုက်တော့ကျွန်တော်တို့ကိုကြီးဆောက်ချောရေးရှိရဖြစ်နေတယ်အဲ့ဒါနဲ့ကျွန်တော်လည်းဗာလဲဆိုတာကိုသိကျင်တဲ့အတွက်ကြောင့်မလို့ brother တို့နဲ့အတူတူလာနားထောင်တာပဲဖြစ်ပါတယ်တစ်ချက်လောက်နားထောင်ကြည့်လိုက်အောင်ရီဆန်ရှင်းကိုကီး20ကျော်ရရမယ် triple key မီနီရဲ့စားပြီးတစ်ချိန်စီယူပြမှာရမှာနော်အဲ့လိုမျိုးလုံနိုင်နေဆိုရင်ကိုကြီးကညီလေးကိုမိမ့်မနိုင်ခြင်းလက်ဆင့်ကမ်းပေးမယ်ဟဲအဆင်ပြေလားOh my god K-way ပေါက်လို့လာပြီးတော့ပြောရထင်တာ hey what the fuck K-way ထပ်ပူမိုက်တဲ့ဟာဖြစ်နေတယ်လို့ Oh my god ဘလို့ဖြစ်လို့ညင်းရတော့မှလဲလို့အဲ့ဒါနဲ့ပဲကျွန်တော်လည်းတခါတည်း okay တယ်ဟဲဆိုပြီးတော့ပါဇက်ကနေရွက်ကိုတက်ချိန်မတက်ပြောပြီးတော့ဂိမ်းထဲကိုဝင်ခဲ့လိုက်တယ်ခိန်းနဲ့လည်းရောက်ကောမြင်တဲ့အတိုင်းပဲ enemy ဘက်ကစေပါတယ်လူကတ်တဲ့အဲတက်လက်တဲ့ဘလို့မှကိုတာတဲ့အခြေအနေမဟုတ်ဘူးအဲ့လိုနဲ့ပဲကျွန်တော်ရဲ့ဒီမဖြစ်နိုင်တဲ့ challenge ကြီးကအောင်သွားမလားဆိုတာကိုသိကျင်တယ်ဆိုလို့ကတော့ brother တို့အနေနဲ့ဒီ video လေးကိုစောင့်အောင်ကြည့်လိုက်ကြဖို့ပဲပြောချင်ပါတယ်ဟောဒါနဲ့ဗီဒီယိုလေးမစခင် brother တို့ကိုကူညီတောင်းစရာလေးတစ်ခုရှိပါတယ်အဲ့ဒါကတော့ကျွန်တော်ကို US UK Canada VPN အနေနဲ့ခံကြည့်ပေးဖို့လုံးဝမဟုတ်ပါဘူးကျွန်တော်အနေနဲ့ကူညီတောင်းမဲ့တစ်ခုတည်းတော့အရာကကျွန်တော်ရဲ့ channel ကဆိုရင်ဖြစ်မကြတော့မဲ့အချိန်မှာ subscriber 20k ကိုရောက်ရှိတော့မှာဖြစ်ပါတယ်အဲ့ဒီအတွက်ကြောင့် brother တို့အနေနဲ့ subscribe မနှိပ်ရသေးလို့ရှိရင် subscribe ကိုတယောက်တစ်ချက်စီနှိပ်ပေးခဲ့ပြီးခေါင်းလုံးလေးပါစိတ်ပိုင်တီးပေးခဲ့ကြပါကျွန်တော်အနေနဲ့ကလည်း subscriber 20k ပြည့်တာနဲ့ brother တို့အတွက် eBay skin 9កောင်ကို giveaway ပေးသွားဖို့ရှိပါတယ်အဲ့တော့ကြောင့်မလို့အခုကြည့်နေတဲ့တအိုးတယောက်ချင်းစီကို subscribe မလုပ်ရသေးရင် subscribe လေးနှိပ်ပြီးတော့ giveaway မှာပါဝင်ကန်ဆန်းသွားကြဖို့မေတ္တာရက်ခံအပ်ပါတယ်ခင်ဗျာကဲဒါဆိုလို့ရှိရင်ကျွန်တော်တို့ video လေးကိုပြန်ဆက်လိုက်အောင်ကဲဒီမှာဆိုရင်ပထမအဆုံးအနေနဲ့ပွဲရောက်တာနဲ့အရင်ဆုံးသတိထားမိတဲ့အရာကတော့ဒီရီဆန်းရှင်းရဲ့ဘေးနားမှာကျွန်တော်တို့ဒီ range တစ်ခုပေါ်နေပေါ့နော်ဒီခုတ်ပစ်လုပ်တဲ့ဟာကိုသူဘေးနားမှာ enemy ရှိလို့ရှိရင်ကိုကမြားပစ်မလားဓာတ်ခုတ်မလားဆိုတော့ကိုပြပေးတဲ့ဟာလေးပဲဖြစ်ပါတယ်ပြီးကျွန်တော်တို့ရီဆန်းရှင်းက revamp လုပ်လိုက်တာဖြစ်တဲ့အတွက်ကြောင့်မလို့ ultimate လေးပြောင်းသွားတယ်ပေါ့နော်ကဲတော်ကီကတော့ဖုတ်တင်တော့ဖုတ်ပြီးတော့ပြီဒီမှာဆိုရင်တော့ကျွန်တော်တို့က3ယောက်တယောက်ဘက်ကိုဝိုင်းလုပ်မယ်ပေါ့နော်ဘာဖြစ်လို့လဲဆိုတော့ကျွန်တော် fan မြန်ရခြင်းလို့ကျွန်တော်တို့ကယူရမှာ triple k တစ်ခါရယ် mini တစ်ခါရယ် service တစ်ခါရယ်ဆိုတော့မလွယ်ဘူးပေါ့နော်ကဲဒီမှာဆိုရင်တော့ကျွန်တော်ကဒီဘက်တွေအကုန်လုံးစားပြီးတော့ဖင်ဆရပြီပေါ့နော်ဘယ်လိုဖင်ရလဲဆိုတော့ enemy ဘက်ကဘက်ကိုသွားထိုက်မယ်ဆိုပြီးတော့ဒါ enemy ဘက်ကလူကတ်ကြီးဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော်ကတော့အခုထိတော့မန်မလျှော့သေးဘူးဒီမှာကျွန်တော်က killing speed နဲ့ဆော့တာဖြစ်တဲ့အတွက်ကြောင့်မလို့ခုနကကြီးရလို့ရှိရင်ဒီလူကတ်ကိုပါပြန်ရတယ်ပေါ့နော်ဒါပေမဲ့ကျွန်တော်တိုက်ကြရဲကဖြတ်စားသွားတာဖြစ်တဲ့အတွက်ကြောင့်မလို့ခွေးဖြစ်သွားပြီပေါ့နော်ကဲဒီမှာဆိုလို့ရှိရင်ကျွန်တော်ကတေထားဖြစ်တဲ့အတွက်ကြောင့်မလို့ level 4ရအောင်မတရား fan လိုက်ရတယ်ကျွန်တော် first starter battle မှာ level 5တော့မရလိုက်ဘူးပေါ့နော်အဲ့လိုကြောင့်မလို့ 4 bit ကိုခေါ်ပြီးတော့ target လုပ်တယ်အဲ့ဒီမှာကျွန်တော်တို့ကိုဒီ athlete ကအရင်ဝင်ပြီးတော့ ultimate လည်းမရှိသေးဘဲနဲ့ဖွင့်ဝင်ရတာအဲ့ဒီမှာကျွန်တော်က shot လိုက်တယ်ပေါ့နော် shot ကတော့မရှိတော့ပေမဲ့ဒီ target ကိုတော့ကျွန်တော် retreat AC ပေါက်လို့ရနိုင်တော့တယ်ရော့ဒါပဲလေမင်းတို့ဘာလာလုံးချင်တာတော့စေပါလည်းပိုင်းလို့မရသေးဘူးအဲ့ဒါကြောင့်မလို့ဒီဘက်ကလူကတ်ကိုပါကျွန်တော်တို့ကဝိုင်းဖုတ်လိုက်တယ်ပေါ့နော်ဒီမှာဆိုတော့ကျွန်တော်က2 key ရသွားပြီဖြစ်တဲ့အတွက်ကြောင့်မလို့တော့ early အတွက်တော့နည်းနည်းတော့အဆင်ပြေပြီကျွန်တော် first starter battle ပြီးတဲ့က fan ပြီးတော့ဒီ level 7အထိတောင်ရောက်ရှိလာခဲ့ပြီပေါ့နော်ဒီမှာဆိုရင်ဟိုကောင်က level 6ဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော်တို့ကလိုက်ဖယ်တယ်အဲ့ဒါလက်ကလည်းဝင်ဆဲချင်တာဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော်ကဒီဘက်ကို skill 1နဲ့အရင်ရှောင်းတယ်ရှောင်းပြီးတော့အဲ့ဒါလက်ကိုသွေးချော့ရင်းနေနေမှာပါသွားတယ်ပေါ့နော်အဲ့မှာတိုက်ခွေရဲ့အာသီမိတ်နဲ့အတာလေးပဲ killing speed ထွက်သွားပြီပြီးလို့ရှိရင်ကျွန်တော်တို့ double key ပြီးလို့ရှိရင် triple key ရနိုင်မလား triple key ရရင်တော့ triple key challenge မှာအောင်သွားလောက်ပြီလာခဲ့ရော့ triple key ရသွားပြီ mini ရော့ mini တစ်ခါမီနစ်တစ်ခါပြည့်သွားပြီပေါ့နော် triple k တစ်ခါနဲ့ service တစ်ခါပဲလိုတော့တယ်ကျွန်တော်တို့ k 20လေးပြည့်ရမယ် k 20ကတော့ဘလူးနေပြည့်ပါတယ်ကဲဒီမှာဆိုလို့ရှိရင်ကျွန်တော်တို့ကဒီ target ကိုယူပြီးတော့မှကျွန်တော်တို့ fan လိုက်တော့မယ်ပေါ့နော်ဘာဖြစ်လို့လဲဆိုတော့ကျွန်တော်ဒီအချိန်မှာတည်သွားလို့ရှိရင် shutdown key ပစ်လိုက်ရပြီးတော့ခွေးဖြစ်သွားလိမ့်မယ်ကျွန်တော်တို့က fan နဲ့ fan လုံပြီးတော့ enemy jungle zone တွေရဲ့အထိပါဝင်လာခဲ့တယ်ရှေ့မှာဆိုလို့ရှိရင် phobia နဲ့တိုက်ရွေကအရှိကိုမဲနေချင်းကျွန်တော်ရဲ့ novaria လေးကိုဒီခွေးသားကဝင်နှိုက်တာပေါ့နော်အဲ့ဒီမှာ novaria ကတည်သွားပြီကျွန်တော်က goal လိုက်ပြန်ယူလိုက်တယ်ပေါ့နော်ဒီမှာဆိုရင်လည်းဒီလောင်ကြီးကိုပြန်လိုက်တက်တာ retreat ပေါက်လိုက်တာကိုဆရာသမားကကျွန်တော်တို့ဒီ purify နဲ့ aim ယူသွားတယ်ပေါ့နော်ဒါပေမဲ့သူ့ရဲ့တန်ကြီးကရိုမျိုးဆေးမီလှုပ်ချင်တာသူကသွင်းနေလေးနဲ့ကိုကျွန်တော်က sky pia စာနဲ့ပစ်ချပြီးတတ်လိုက်တယ်ဒါပေမဲ့ဒီလောင်ကြီးကတော့လွတ်သွားခဲ့တယ်ပေါ့နော်ကျွန်တော်က damage မလောက်တာနဲ့ရောဒီ sky pia စာ stack ကလည်းအဲ့လောက်မများသေးတာနဲ့ရောပါတဲ့အတွက်ကြောင့်မလို့လွတ်သွားခဲ့တယ်အဲ့အတွက်ကြောင့်မလို့ကျွန်တော်တို့က enemy robot ကိုပဲစလိုက်မယ်ပေါ့နော်ကျွန်တော်တို့ဂျားထဲမှာတက်တာတဲ့ battle လေးယူပြီးသွားပြီပြီးရင်ကျွန်တော်တို့နှစ်ကောင်လဲထပ်တက်လိုက်သေးတယ်ပေါ့နော်ဒီမှာဆိုရင်ကျွန်တော်က enemy blue bag ကိုစားပြီးတဲ့အချိန်မှာဒီတိုက်ခွေဝင်စုခိုင်းလိုက်တယ်ပေါ့နော်အဲ့ဒီမှာဆရာသမားကောင်းလိုက်တာအေးပါတီဆော့ရတာဒါကြီးမိုက်တာလို့ oh my god 3 main ဖမ်းပေးလိုက်တယ်အဲ့မှာကျွန်တော် double k triple k အားရအောင်ကောက်စားသွားပြီစားမမရတော့ what the fuck မရတော့ triple k ထိပဲရလိုက်တယ်ပေါ့နော်အခု triple k တစ်ခါကိုပေါင်းလိုက်မယ်ဆိုလို့ရှိရင် mini တစ်ခါ triple k တစ်ခါရသွားပြီဖြစ်တဲ့အတွက်ကြောင့်မလို့ service တစ်ခါပဲလူတော့ရပေါ့နော်ဒီ service ရလို့ရှိရင်ကျွန်တော်တို့ဒီပွဲကိုအံ့ပြီးတော့20k ရရတယ်အံ့လို့ရပြီပေါ့နော်ကဲဒီမှာဆိုလို့ရှိရင်ကျွန်တော်တို့ကသွေးမရှိတော့တာနဲ့ဇုတ်ဝင်လောက်တာပေါ့နော်ကျွန်တော်ကောင်တွေကလည်းအံ့တော့မယ်ပြောနေရတယ်ကျွန်တော်လည်းဒီရီရီရတာလောက်ဝေးလိုက်တယ်ပေါ့နော်ဒီမှာဆိုရင်တော့ကျွန်တော် saber ထွက်လာတာကိုကြောက်နဲ့ပြန်ပြေးတာကျွန်တော် spell လည်းမရှိတော့ tower လေးလိုက်လာဖြစ်တဲ့အတွက်ကြောင့်မလို့ရှော့သွားခဲ့တယ်ပေါ့နော်
ကျွန်တော်ပြောထားလာတော့ဒီမှာကျွန်တော်တို့ကောင်တွေကဘက်တရီဆိုင်နေတယ်ပေါ့နော်အဲ့တော့ကြောင့်မလို့ကျွန်တော်ကနောက်ကနေဝင်ပြီးတော့ကေးကောက်လိုက်တယ်ဟောဒီမှာပထမအဆုံးအနေနဲ့ဒီတက်အင်ကိုအရင်ကေးလိုက်တယ်ကေးပြီးရတယ်ကျွန်တော်တို့သွေးပြောတဲ့ကောင်တွေကိုအရင်လိုက်အိမ်နေပေါ့နော်ဒီမှာ triple K ထိရသွားပြီဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော်စားပေးရဖို့ကျင်းသေးလောက်ပြီပေါ့နော်ဒီမှာရလိုက်တော့ရပြီမီနီရဲ့စားပြီ oh my god စားပြီရသွားပြီပေါ့နော်ဒါပေမဲ့18ကောင်ပဲရှိသေးတယ်တာကြီးတို့ရအဲ့လိုမရသေးဘူး20ကျော်မှမရဘူးနော်ဟိအောင်နေမအံ့နေဘူးတိုက်လို့ခရီးပဲရှင်းမယ်ခရီးရှင်းပြီးပြန်ထွက်မယ်လीနော်ခရီးရှင်းပြီးပြန်ထွက်ရအောင်လေ recall လေးပါလေးပြပြီးတော့တိုက်အဲတလက်လာကဟေးလာကစမ်းအဲတလက်ဟာမလုံးနဲ့လေဟေးအောင်နေရလွတ်ပေးလိုက်ကအေးဟုတ်တယ်နောက်ထပ် 2K 3K လောက်ပြင်ရပြီဟာတော်လိုက်တယ်ဖိုးပြီးရကွာကာပြီးတာဆောင်းရမ်းကောင်းတယ်ဆိုလိုဆော့တာကြာသွားလို့လာတော့မသိဘူးဒီပါတီဆော့တာကိုအထူးဆန်းကြီးဖြစ်နေရပေါ့နော်ဒီမှာဆိုရင် hey what the fuck ဆရာသမားကေးလိုက်ပေးတာပါဂိမ်းမလို့ခြင်းနဲ့ဟာဒီမှာ immortal ကျသွားပြီဖြစ်တဲ့အတွက်ကြောင့်မလို့ဒီကောင်ကိုပြန်ကေးလို့ရပြီဒါပေမဲ့သူတို့နောက်ကတမီသားစုလုံးလိုက်လာတဲ့အတွက်ကြောင့်မလို့ကျွန်တော်လည်းအတက်ကိုဖက်နဲ့ထုတ်ပြီးတော့ပြန်ပြေးခဲ့လိုက်ရတယ်ပေါ့နော်ဒီမှာဆိုရင်ကျွန်တော်တို့က immortal ရောင်းလို့ score မှတ်တယ်ပဲတွားလိုက်တော့မယ်ကျွန်တော်လည်းသွေးပြေးအောင်ပတ်ဖန်ပြီးတဲ့တကာလာမှာဟောဒီကဒီလူကတ်ကိုလမ်းကြုံလို့တစ်ချက်ခုတ်လိုက်တာရှော့သွားခဲ့ပြီပေါ့နော်ဒီမှာစေပါကလည်းကျွန်တော်တို့ပိုင်တယ်ကျွန်တော်မပြတ်တော့ဘူးအဲ့ဒါနဲ့ပဲစေပါကိုလိုက်ကြုံတယ်ဒီမှာဆိုရင် K20 ရသွားပြီတိုက်လို့ channel အောင်ပေါ့နော် 1K ဆိုရပြီ 1K အများကြီးမတောင်းဆို 1K နော်မင်းစူကြီးရနော်မင်းစူကြီးရနော်ငါနိုင်လို့ရှင်မင်းတို့ကောင်လေးအကုန်လုံးပြန်ဝေမျှပေးမယ်တိုက်လို့ရေစူကြီးရရောအာတာပါသွားပြီနေဦးမသေးပါနဲ့မသေးရေကူးတက်တယ်နေဦးဝင်းတာခရောင်းလေးကွယ်တကေးပဲအများကြီးမတောင်းဆိုလောလာနဲ့ 1K လောက်ရရင်အဆင်ပြေပြီ 1K ပဲ22K ဆိုချင်းလိုက်အောင်ပြီပေါ့နော်ကဲဒီမှာဆိုရင်တော့ကျွန်တော်ကဒီ blue bag လေးပါလေးစားမယ်စားပြီးရတယ်သွေးတက်အောင်လေးစောင့်ပြီးတော့ enemy bag အကောင်တွေဝင်နှိုက်ပြီပေါ့နော်ဒီမှာဆိုလို့ရှိရင်ကျွန်တော်ရေခဲရသွားပြီဖြစ်တဲ့အတွက်ကြောင့်မလို့ခဲလို့ရပြီဒီအက်တလက်ကိုကြောက်တာလို့ဆွဲကောက်လို့ရှိရင်ခွေးဖြစ်အောင်မှာကဲဒီမှာဆိုရင်တော့ကျွန်တော်တို့ဒီ tag တွေကလည်းသွေးမရှိတော့ဘူးဒါပေမဲ့သူ့မှာ RD mate ရှိသေးရဖြစ်တဲ့အတွက်ကြောင့် flick က RD mate လေးတစ်ခွက်ပဲနော်တိုက်အများကြီးအေးကောင်းသွားပြီကရီးရပြစ်ချနေငါဒီကောင်ယူ target ထားပြီးအိမ်လိုက်မယ်တိုက်လို့ရငါပေးဟာရော့အေးချဲလက်အောင်ပြီဟာကဲနောက်ဆုံးတော့လေကျွန်တော်ချဲလက်အောင်သွားပြီဖြစ်ပါတယ်အစ်စ်အနေနဲ့ကျွန်တော်ဒီ 20K ကြော်တဲ့အပြင်ကိုမှပဲနှစ်ကောင်ထက်ရလိုက်ပါသေးတယ်ဒါပေမဲ့အခုလောလောဆယ်တော့အမ်မိုကခရီးမရှိဘူးကွာဟဲ့အောင်နေရဒီဘက်ကချို့ဟိုကောင်နေထွက်လာတော့မှချဲလက်ရှုံးသွားမယ်ရှုံးလို့မရဘူးဒီကျန်းကန်ကြီးကအရန်ရေးကြီးတယ်နော်တိုက်တို့ဒီကိုနေငါဆန်းပြီးရင်မင်းတို့ review လေးပြန်ပြောပြမယ်ကဲဒီနေ့ video ကတော့ဒီမှာပဲပြီးသွားပါပြီနောက်မှဆိုလို့ရှိရင်ကျွန်တော်တို့ Naruto collaboration skin တကောင်ကိုအလက်ကားရနိုင်တဲ့ event ကိုကျွန်တော်ပြောပြပေးသွားပါအောင်မယ်ပြီးရင်တော့ကိုကြီးဆောက်ချောကြီးရဲ့မိမနိုင်ကျန်းကြီးကိုသွားဆန်းတော့မှာပဲဖြစ်ပါတယ်လိုက်ခဲ့ပါအောင်ဗျOkay ကျွန်တော်တို့ event လေးဝင်လိုက်တာနဲ့ဒီလိုပုံစံလေးစတွေ့ရမယ်ပေါ့နော်ပြီးတော့ event link ကိုကျွန်တော်ရဲ့ description မှာချပေးထားပါမယ်ပြီးရင်ကျွန်တော်တို့ပထမဆုံးလုပ်ရမှာကဒီမှာ language ရွေးရမယ်ပေါ့နော်ကျွန်တော်ကမြန်မာကိုရွေးထားဖြစ်တဲ့အတွက်ကြောင့်မလို့ရွေးတယ်မလို့တော့ brother တို့အနေနဲ့မြန်မာမရွေးရတဲ့ရွေးလိုက်ပါပြီးရင်ကျွန်တော်တို့ login ဝင်ပေးရမယ်ပေါ့နော်ဒီ quick login ကိုနှိပ်လိုက်ပါပြီးရင်ကျွန်တော်တို့ဒီ mobile ချက်ထဲကိုဝင်ပြီးတော့ကျွန်တော်တို့အခုလိုမျိုးကိုယ့် account နဲ့ချိတ်သွားပါလိမ့်မယ်ပြီးကျွန်တော်တို့အောက်ကိုဆွဲချလိုက်ပါအောက်ကိုဆွဲချလိုက်လို့ရှိရင်ကျွန်တော်တို့ဒီလိုပုံစံနေရာလေးကိုတွေ့ရပါလိမ့်မယ်အဲ့ဒီအောက်မှာကျွန်တော်တို့ score ရယူရင်မျှဝေပါဆိုတာကျွန်တော်တို့ဒီမဲနိုင်ဖို့ကျွန်တော်တို့ဒီနိုင်တို့ပုံလေး subscribe ပုံလေးပေါက်ဖို့လိုတယ်ပေါ့နော်အဲ့လိုပေါက်ဖို့အတွက်ကိုကျွန်တော်တို့က share ပေးရပါမယ်ကျွန်တော်ဒီနေ့ကကျတော့ဒီနိုင်တို့မှာတစ်ခေါင်လိုတယ်ကျွန်တော်တို့ဟို subscribe မှာတစ်ခေါင်လိုတယ်ပြီးရင်Gara မှာတစ်ခေါင်လိုတယ်ပေါ့နော်အဲ့ဒါကို brother တို့အနေနဲ့မှတ်ပေးထားပါကျွန်တော်တို့ဒီအတိတ်ရရှိတဲ့ဟာကိုကျွန်တော်တို့အောက်မှာ Naruto skin ဖောက်တဲ့နေရာမှာဟောဒီနေရာမှာကျွန်တော်တို့ဖောက်လို့ရပါတယ်ပြီးလို့ရှိရင်အဲ့ဒီသူ့ရဲ့ကတ်တွေအကုန်လုံးစုံသွားတဲ့ hero တစ်ခေါင်တိုင်းကိုအောက်ကကျွန်တော်ဒီ iPhone ပေးတဲ့နေရာမှာကျွန်တော်တို့သွားဖောက်လို့ရပါတယ်အဲ့ဒါကနည်းနည်းလေးရှုပ်တယ်ပေါ့နော် brother တို့အနေနဲ့ဖောက်ကြည့်လို့ရှိရင်သိလောက်မှာပါကျွန်တော်လည်းပထမဆုံးတော့ရှုပ်တယ်ထင်တာကဲဒီမှာကျွန်တော်လက်တွေ့ဖောက်ပြပါမယ်ကျွန်တော် Telegram ကို share လိုက်တဲ့အတွက်ကတ်ရပါတယ်ဒါက Sakura ကတ်ကြီးဖြစ်တဲ့အတွက်ကြောင့်မလို့အသုံးဝင်ပါဘူးနောက်တစ်ခါထပ် share ပါမယ်ထပ် share တဲ့အတွက် Gara ရသွားပါပြီ Gara မှာကျွန်တော်ဓမ္မဆိုလို့ရှိရင်ကျွန်တော် Gara ပြည့်သွားပြီပေါ့နော်ကတ်တွေအကုန်လုံးကတ် Gara ကအစ်စ်လည်းရတယ်အစ်စ်ရတဲ့အတွက်ကြောင့်မလို့ Naruto ဖောက်တဲ့နေရာမှာဒီမှာတစ်ချိန်ကန်ဆန်းလို့ရတယ်ပေါ့နော်ဖောက်လိုက်တာပါရတယ် wallpaper ရပါတယ်နောက်တိုင်းနဲ့ wallpaper ရပါတယ်ကဲဒီအောက်မှာ Gara မှာကျွန်တော်ကအကုန်ပြည့်သွားပြီဖြစ်တဲ့အတွက်ကြောင့်မလို့ဒီ iPhone ဖောက်တဲ့နေရာမှာတစ်ခါထပ်ဖောက်လို့ရပါတယ်ပေါ့နော်ဒီကောင်က9ကောင်ရှိတဲ့အတွက်ကြောင့်မလို့ဒီမှာ9ချိန်ပဲဖောက်လို့ရမယ်ပေါ့နော်ကျွန်တော်2ချိန်ဖောက်ပြီးသွားပါပြီဘာရလဲဆိုတော့အသုံးဝင်တဲ့ဟာတွေရပါတယ်ကဲဒီမှာနောက်ထပ်ဒီ iPhone လေးကိုနှိပ်ပြီးတော့ဖောက်လိုက်မယ်ဆိုရင်ဖြင့်ဘာပေါက်မလဲ come on အားရဒါကြီးပဲပေါက်တာတဲ့ဒါပေမဲ့သူကဒီ item တွေကိုချက်ချင်းပေးဖို့ပါတယ်ဒီ Naruto event လာအထိစောင့်ကြမလို့ပေါ့နော်ဒါပေမဲ့ second နေပါပေါက်မယ်ဆိုလို့ကတော့ကျွန်တော်တို့စောင့်ရပါတယ်ဖုန်းတွေပါပေါက်မယ်ဆိုရင်လည်းစောင့်ရပါတယ်ဖုန်းကဘယ်လို diamond နဲ့ပြန်လဲရမလားဖုန်းမပေးမလားတော့မသိသေးဘူးပေါ့နော်ကဲဒီမှာဆိုရင်တော့ကျွန်တော်ဆက်လှည့်လိုက်တာဆက်ရှင်းလိုက်တာဘာမှမရတော့ဘူးပေါ့နော်ဒီအသုံးဝင်တဲ့ကတ်တွေပဲရသွားပါတယ်က
ကဲဒါဆိုလို့ရှိရင် brother တို့လည်းဒီ event တွေကိုမသိသေးလို့ရှိရင်သွားဆန်းလိုက်ပါနေတိုင်းလောက်သွားလို့ရှိရင်အနည်းဆုံးတော့ free token တစ်ခါလောက်တော့ရနိုင်ပါသေးတယ်ကဲဒီနေ့ video လေးကတော့ဒီမှာပဲအဆုံးသတ်သွားပါပြီနောက်နေ့ကျလို့ရှိရင်လည်းမတူညီတဲ့ content အသစ်တွေနဲ့တူတူပြန်လာခဲ့ပါဦးမယ် see you guys in next video